အားလုံးမင်္ဂလာပါဒေါက်တာ page မှာပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့မှာတော့အားလုံးသိရှင်နေကြတဲ့ Monkey Pox လို့ခေါ်တဲ့ရောကြောက်ရောဂါနဲ့ပတ်သက်ပြီးတော့တည်တည်တည်ထိုင်တဲ့အချက်၁၀ချက်ကိုပြောပြပေးသွားမှာဖြစ်ပါတယ်။နံပါတ်1အချက်ကတော့မြောက်ကြောက်ယောဂါဆိုတာဘာလဲဆိုတဲ့အချက်ဖြစ်ပါတယ်အဲ့တော့မြောက်ကြောက်ယောဂါဆိုတာကတိရစ္ဆာန်ကနေတဆင့်လူတွေကိုကူးစက်တတ်တဲ့ဗိုင်းရပ်စ်ယောဂါပုံတစ်မျိုးဖြစ်ပါတယ်အဲ့တော့တိရစ္ဆာန်ကနေလူတွေကိုကူးစက်နိုင်တယ်လို့မျိုးလူချင်းချင်းလည်းကူးစက်တတ်ပါတယ်အဲ့တော့ကျွန်တော်တို့အရင်တော့ကကြားဘူးတဲ့ဒီ small pox လို့ခေါ်တဲ့ကြောက်ကြီးယောဂါနောက် cow pox လို့ခေါ်တဲ့နွားကြောက်ယောဂါဒီယောဂါတွေနဲ့မျိုးစိတ်အတူတူပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့မျိုးစိတ်နာမည်ကတော့ orthopox virus ဆိုတဲ့မျိုးစိတ်အမျိုးအစားဖြစ်ပါတယ်နံပါတ်2အချက်ကတော့မြောက်ကြောက်ယောဂါဘယ်ကနေစဖြစ်လဲဆိုတဲ့အချက်ဖြစ်ပါတယ်ကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်း65နှစ်ဝန်းကျင်လောက်ကသူတေသနာလုပ်ဖို့ဖန်စီထိန်းသိမ်းထားတဲ့မြောက်တီထဲမှာကြောက်ယောဂါအစုလိုက်အပြုံလိုက်နှစ်ကြိမ်တိုင်တိုင်ဖြစ်ပွားခဲ့ရာကနေပြီးတော့မြောက်ကြောက်ယောဂါဆိုပြီးတော့အစာပြိုးခဲ့တာဖြစ်ပါတယ်။1980ခုနှစ်မှာတော့ကွန်ဂိုနိုင်ငံမှာလူတွေမှာဒီယောဂါကိုစတင်ပြီးတော့တွေ့ရှိရတာဖြစ်ပါတယ်။ကျွန်တော်အခု2022ခုနှစ်မေလဆန်းပိုင်းမှာဗြိတိန်၊စပိန်၊ပေါ်တူဂီနိုင်ငံတွေမှာစတင်တွေ့ရှိရပြီးတော့အခြားဥရောပနိုင်ငံတွေနဲ့ဩစတြေးလျတို့မှာလည်းလက်တလောဖြစ်ပွားလျက်ရှိပါတယ်။နံပါတ်3အချက်ကတော့မြောက်ကြောက်ယောဂါဘယ်လိုကူးစက်နိုင်လဲဆိုတဲ့အချက်ဖြစ်ပါတယ်။အဲ့တော့မြောက်ကြောက်ယောဂါဘယ်လိုကူးစက်နိုင်လဲဆိုရင်ကျွန်တော်အရေပြားမှာပြက်ရှားတဲ့ဒဏ်ရာတွေ၊နောက်အနာလေးတွေကနေပြီးတော့ကူးစက်နိုင်ပါတယ်။နောက်တစ်ခုကအသက်ရှူလမ်းကြောင်းကနေလည်းကူးစက်နိုင်ပါတယ်။အဲ့တော့ကျွန်တော်မျက်လုံးတို့နှာခေါင်းတို့ဗစက်တို့စတဲ့ဒီလမ်းကြောင်းတွေကလည်းယောဂါပိုးကူးစက်နိုင်ပါတယ်။ယောဂဖြစ်ပွားနေတဲ့တိရိစ္ဆာန်နဲ့ဓာတ်ရိုက်ထိတွေ့မိတဲ့အခါမှာလည်းကျွန်တော်ကူးစက်နိုင်ပါတယ်။ဥပမာဖြင့်ဒီယောဂပိုးကူးစက်ခံထားတဲ့တိရိစ္ဆာန်ကကျွန်တော်တို့ကိုကိုက်မိတာ၊ကောက်ချစ်မိတာဒါမှမဟုတ်လို့ရှင်ယောဂပိုးကူးစက်ခံရတဲ့တိရစ္ဆာန်ကိုစားသုံးမိတာဒီလိုအခြေအနေမျိုးတွေမှာလည်းကူးစက်နိုင်ပါတယ်။ယောဂပိုးကူးစက်ခံထားရတဲ့လူတယောက်ကနှာခြေချောင်းဆိုးရာကထွက်လာတဲ့အမုံအမွှားတွေချွဲတလိပ်တွေကနေပြီးတော့လည်းကူးစက်နိုင်ပါတယ်။ယောဂကူးစက်ခံထားရတဲ့သူရဲ့သွေးအပါအဝင်အနာကထွက်တဲ့အရည်တွေပြည်တွေကနေပြီးတော့လည်းကူးစက်နိုင်ပါတယ်။နောက်တစ်ချက်ကတော့ယောဂပိုးကန့်ညိနေတဲ့အရာဝတ္ထုပစ္စည်းတွေအသုံးဆောင်ပစ္စည်းတွေဥပမာဖြင့်အိယာခင်လိုဟာမျိုးတွေအဝတ်အစားတွေဒါတွေကနေပြီးတော့ထိတွေ့ရာကနေပြီးတော့လည်းကူးစက်နိုင်ပါတယ်။နံပါတ်၄အချက်ကတော့မြောက်ကြောက်ယောဂါပိုးဟာဘလို့တက်ရှိတွေမှာခိုးအောင်နေနိုင်လဲဆိုတဲ့အချက်ဖြစ်ပါတယ်။မြောက်ကြောက်ယောဂါပိုးဟာကြွက်ရှင့်စတဲ့ဒီလိုတိရစ္ဆာန်တွေမှာခိုးအောင်နေနိုင်ပါတယ်။နောက်နံပါတ်၅အချက်ကတော့မြောက်ကြောက်ယောဂါရဲ့လက္ခဏာတွေကဘာတွေလဲဆိုတဲ့အချက်ဖြစ်ပါတယ်။အဲ့တော့ယောဂါလက္ခဏာတွေကတော့ကျွန်တော်ဖျားတာ၊ချမ်းတုံတာ၊ခေါင်းကိုက်တာ၊ခန္ဓာကိုယ်နာကျင်ကိုက်ခဲတာ၊နှုံးတာ။နောက်အရေပြားမှာအကွက်တွေအရေကြီးမှုတွေထွက်တာဒီလိုလက္ခဏာတွေဖြစ်ပါတယ်။မြောက်ကြောက်ယောဂါကကြောက်ကြီးယောဂါနဲ့မတူတဲ့အချက်နှစ်ချက်ရှိပါတယ်။ပထမတစ်ချက်ကတော့မြောက်ကြောက်ယောဂါသည်ကြောက်ကြီးယောဂါလောက်မပြင်းထန်ပါဘူး။နောက်ဒုတိယတစ်ချက်ကတော့မြောက်ကြောက်ယောဂါမှာ live note လို့ခေါ်တဲ့ပြန်ရည်ချိတ်တွေရောင်ရမ်းတာမျိုးဖြစ်တတ်ပါတယ်။ကြောက်ကြီးယောဂါမှာတော့ပြန်ရည်ချိတ်ရောင်ရမ်းတာကညာတော့အဖြစ်ဖြစ်လိမ့်မရှိပါဘူး။နံပါတ်6အချက်ကတော့ယောဂါဖြစ်ပွားပုံအဆင်ဆင်ဖြစ်ပါတယ်။ကျွန်တော်တို့ယောဂါကိုစတင်ကူးစက်ခံရတဲ့အချိန်ကစပြီးတော့ယောဂါလက္ခဏာပြတဲ့အချိန်အထိကိုတစ်ဘက်ကနေနှစ်ဘက်ထိကြာနိုင်တယ်လို့မျိုးတချို့လူနာတွေမှာဆိုရင်9ရက်ကနေ3ဘက်အထိလည်းကြာနိုင်ပါတယ်။ကွာခြားမှုတော့ရှိပါတယ်လူနာတစ်ယောက်နဲ့တစ်ယောက်တော့မတူပါဘူး။ဟောဖြားပြီးတော့အနည်းဆုံးတစ်ရက်ကနေ3ရက်အတွင်းမှာအရေပြားမှာအကွက်တွေစပြီးတော့ပေါ်လာတတ်ပါတယ်။ဟောဒီအရေပြားအကွက်တွေကကျွန်တော်တို့မျက်နှာတို့ခြေတွေလက်တွေမှာများသောအားဖြင့်အဖြစ်များပါတယ်။ပြီးမှခန္ဓာကိုယ်ရဲ့တခြားအစိတ်ပိုင်းတွေကိုပြန့်သွားတာဖြစ်ပါတယ်။အရေပြားအကွက်တွေကစပေါ်လာတဲ့အချိန်မှာတော့ကျွန်တော်တို့အကွက်လေးတွေအနေနဲ့ပေါ်လာတယ်။ပြီးတော့တဖြည်းဖြည်းနဲ့ဖောင်းကြွလေးတွေဖြစ်လာတယ်။အဲ့တော့ဖောင်းကြွလေးတွေကနေမှတစ်ဆင့်အရေကြီးဘူးလေးတွေဖြစ်လာတယ်။ဒီအရေကြီးဘူးလေးတွေကပေါက်ထွက်သွားပြီးတော့နောက်ဆုံးမှအနက်ဖေးလေးပဲကျန်နေတာဖြစ်ပါတယ်။ဒီအနဖေးလေးကွာသွားတဲ့အချိန်ဆိုရင်တော့ဒီယောဂပိုးဒီတခြားလူကိုကူးစက်နိုင်ခြင်းမရှိတော့ဘူးလို့ယူဆလို့ရပါတယ်။နံပါတ်9အချက်ကတော့မြောက်ကြောက်ယောဂကူးစက်ခံရပြီးရင်နောက်ဆက်တွဲဆိုးကျိုးတွေရှိနိုင်လားအသက်အန္တရာယ်ရှိနိုင်လားဆိုတဲ့အချက်ဖြစ်ပါတယ်။ဟောမြောက်ကြောက်ယောဂကူးစက်ခံရပြီးရင်နှစ်ဘက်ကနေ၄ဘက်လောက်ထိဒီယောဂကြာတတ်ပြီးတော့သူ့အလိုလျောက်ပျောက်ကင်းသွားတာများပါတယ်။ဟောနောက်ဆက်တွဲဆိုးကျိုးတွေအနေနဲ့ကတော့ဒီအရေပြားမှာရှိတဲ့အနာတွေကိုထပ်ဆောင်းပြီးတော့ဘက်တီးရီးယားပိုးတွေဝင်ပြီးတော့အနာတွေရင်းတတ်ပါတယ်။ဒါတော့အနာတွေကိုတခြားဂရုမစိုက်တတ်တဲ့လူတွေမှာဖြစ်တတ်ပါတယ်။နောက်တစ်ချက်ကတော့နမိုနီးယားအဆုတ်ရောင်ယောဂါဖြစ်တတ်တယ်။နောက်စိတ်အာယုံတွေရှုပ်ထွေးတာ၊မျက်စိတွေကိုပိုးဝင်တာ၊ပိုးဝင်ပြီးတော့မျက်စိအမြာယုံချွတ်ယွင်းတာစတဲ့ယောဂါတွေတော့နောက်ဆက်တွဲအနေနဲ့ဖြစ်တတ်ပါတယ်။မွေးကင်းစကလေးတငယ်တွေနဲ့ကိုယ်ခံအားနည်းတတ်တဲ့ယောဂါအခန့်ရှိတဲ့လူနာတွေမှာဒီယောဂါပိုးပြီးတော့ပြင်းထန်တတ်ပြီးတော့အသက်အန္တရာယ်တည်ဆုံးနိုင်ခြင်းရှိပါတယ်။လက်တလောဒီမြောက်ကြောက်ယောဂါကူးစက်ပြန့်ပွားနေတဲ့နိုင်ငံတွေမှာဆိုရင်ဒီယောဂါကူးစက်ခံရသူတရာမှာ3ယောက်ကနေ6ယောက်အထိတည်နှုံရှိရဆိုပြီးတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကပြောကြားထားတာရှိပါတယ်။အများသောအားဖြင့်ဒီမွေးကင်းစကလေးတွေနဲ့ယောဂအခန့်ရှိတဲ့ကိုယ်ခံရနေတဲ့လူနာတွေမှာတွေ့ရတာဖြစ်ပါတယ်။နံပါတ်၈အချက်ကတော့မြောက်ကြောက်ယောဂါကိုဘယ်လိုကောက်ကွယ်ရမလဲဆိုတဲ့အချက်ဖြစ်ပါတယ်။မြောက်ကြောက်ယောဂါကူးစက်မခံရအောင်ဆိုရင်ကျွန်တော်ဒီမြောက်ကြောက်ယောဂါကူးစက်ခံရနိုင်ခြင်းရှိတဲ့တိရစ္ဆာန်တွေ၊တန်တရားရှိတဲ့တိရစ္ဆာန်တွေနဲ့ထိတွေ့ခြင်းကနေပြီးတော့ရှောင်ကြဉ်ရမှာဖြစ်ပါတယ်။နောက်တစ်ချက်ကတော့မြောက်ကြောက်ယောဂါဖြစ်ပွားနေတဲ့ဒေသမှာတိရစ္ဆာန်တွေနာမကျန်းဖြစ်တာ၊သေဆုံးတာဒါမျိုးတွေရှိရဆိုရင်ပို့ပြီးတော့သတိထားရမှာဖြစ်ပါတယ်။နာမကျန်းတလိဆန်နဲ့ထိတွေ့ထားတဲ့အရာတွေအားလုံးကျွန်တော်ရှောင်ကျင်ရမယ်။နောက်မြောက်ကြောက်ယောဂါပိုးကူးစက်ခံထားတဲ့သူကို isolation လုပ်ထားရမယ်။တိတက်ခွဲထားရမှာဖြစ်ပါတယ်။နောက်
ောက်တစ်ချက်ကတော့လက်ကိုကျွန်တော်တို့ဆက်ပြာလို့ဟန်းကျဲလို့နဲ့မကြခဏစနစ်တကျဆေးကြောရမှာဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့မြောက်ကြောက်ယောဂဖြစ်ပွားနေတဲ့သူကိုပြုစုကူတာတဲ့အခါမှာအကာအကွယ် PPE ဝတ်ဆင်ပြီးတော့မှပြုစုကူတာတင်ပါတယ်။ဒီလိုနည်းလမ်းတွေကိုသုံးမှသာလျှင်ကျွန်တော်တို့ကမြောက်ကြောက်ယောဂမဖြစ်အောင်ကာကွယ်နိုင်မှာဖြစ်ပါတယ်။နံပါတ်5အချက်ကတော့မြောက်ကြောက်ယောဂအတွက်ကာကွယ်ဆေးတွေကူတာဆေးတွေရှိပြီလားဆိုတဲ့အချက်ဖြစ်ပါတယ်။မြောက်ကြောက်ယောဂအတွက်လုံခြုံစိတ်ချရရတယ်လို့အတည်ပြုထားတဲ့ကူတာဆေးတွေမရှိသေးပါဘူး။ဒီကြောက်ကြီးယောဂမှာသုံးတဲ့ကောက်ွယ်ဆေးတွေကိုတော့မြောက်ကြောက်ယောဂထင်းချုပ်တဲ့နေရာမှာအသုံးဝင်တယ်လို့ဆိုပါတယ်။နောက်တစ်ချက်ကတော့ကြောက်ကြီးယောဂကောက်ွယ်ဆေးထိုးထားတဲ့လူတွေမှာမြောက်ကြောက်ယောဂခံစားပြီးဆိုရင်ယောဂရဲ့ပြင်းထန်မှုလျော့နေတာကိုလည်းတွေ့ရပါတယ်။2019ခုနှစ်မှာမြောက်ကြောက်ယောဂအတွက်အသစ်ထုတ်လုပ်ထားတဲ့ Modified Attenuated Vaccinia Virus Ankara Strain ကိုထုတ်လုပ်ထားပြီးဖြစ်ပေမဲ့လည်းကြကြပြန့်ပြန့်သုံးဆွဲတာတော့မတွေ့ရသေးပါဘူး။နောက်ဆုံးတစ်ချက်ဖြစ်တဲ့နံပါတ်30အချက်ကတော့မြောက်ကြောက်ယောဂကိုမြန်မာနိုင်ငံမှာတွေ့ရှိရပြီလားဆိုတဲ့အချက်ဖြစ်ပါတယ်။အကျွန်တော်မြန်မာနိုင်ငံမှာမြောက်ကြောက်ယောဂကိုမတွေ့ရှိရသေးပါဘူး။အခုလောက်ဆိုရင်အားလုံးသိချင်နေကြတဲ့မြောက်ကြောက်ယောဂနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိလောက်ပြီးလို့ယူဆပါရစေ။အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါ။ဒေါက်တာအောင် Facebook Page ကိုလည်း Like and Follow လုပ်ထားပေးပါ။ဒေါက်တာအောင် YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ။အားလုံးကျေးဇူးတင်ပါတယ်။